ကျက်ချစ်တူများခင်ဗျာကျက်ချစ်တူများရဲ့ရင်ခွဲကိုခေါ်လုံးပြီးခဲ့တယ်ကျွန်တော်တဘာဝဆာဆိုဘေလူဝါရဲ့ဘုသူဇန်ညွန်လေးများဖြစ်ရတယ်တကြီးသားများရန်ဝင်ရောက်တော့မရေတိုင်းကြိုက်ပွဲလင်းနဲ့မရဒုက္ခနဲ့ဒါမိမကျန်းနေပြန်လို့လောစိန်ွဲ့နဲ့ပြီးလည်းပြန်ရိုစီမင်းွဲ့တို့ဟာတဘာဝဟာတအနေနဲ့ကျက်ချစ်တူများနဲ့ကျွန်တော်တဘာဝဆာဆိုဘေလူဝါနဲ့ရင်းနှီးပြီးတာဖြစ်ပါလိမ့
ပြင်ဆက်ထားခဲ့တဲ့ငွေမင်းနဲ့ရွှေခင်းဟာတာတဘာဝဇလန်းလေးကိုလည်းချစ်စွာသောကက်ဆက်ပိတ်တာနားဆင်ကြည့်ကြပါဦးဆိုတာခင်ဗျာတယောက်ကိုတကယ်မဟာတော်ဝင်ဧဂရီစုဖျားကြနေတာပဲ။ချက်ကွက်ထဲလာပြီးအလကားပဝင်မြင့်နေ။အဲ့ဒါမျိုးပေါ့။မန်းတော့အထက်။ရတော့တပေါက်မှသားဆိုတာ။သူသမီးကဒီလောက်မဟုတ်ပါဘူး။ခါအေးအေးပါ။သူတယောက်တည်းဖြစ်နေ။နေအောင်နေအောင်။ဒီတော့ငါပစက်နဲ့ဘယ်နဲ့တွေ့မယ်မသိဘူး။ကြည်ရတာဖြစ်စကားနဲ့ပြောရရင်ဖီလင်အောက်။ရောင်းတော့ပဲပင်ပေါက်ပဲပြားသူကိုသူများစကော်သေးရရွှေရောင်းတဲ့သူတဲ့တောင်းမျက်နှာကတင်းတယ်သူများအကြောင်းအရတကလဲပြီးတော့အတင်းပြောတဲ့ကောင်မလေးကိုအရေးမဟုတ်သူများကိုအရေးကိုလေးကုန်ခါပြီးအတင်းပြောတဲ့ကောင်မလေးအရေးမလုပ်ဘူးဟဲ့အရေးမလုပ်ဘူးဟဲ့ကိုသမီးကိုကိုရွှေပေါ်များတင်ထားတာလင်ကောင်းသားကောင်ရစေခြင်းလို့ထားတာဘာဖြစ်သေးလဲဟင်နင်တို့သမီးတွေလိုလေးဈေးတဲကငစိမ်းချမ်းတဲ့အကောင်တွေရဲထမ်းရောင်းတဲ့အကောင်တွေကီလီစေးတဲ့ကစပယာတွေနဲ့မရအောင်တို့သမီးကိုတို့ကတော့ဟဲ့မျက်လုံးပေါင်းတစ်ထောင်ဂုံမှန်တစ်ပေါင်းနဲ့စောင့်ကြပ်ပြီးတော့ကြည့်ရတယ်ဟဲ့ကြည့်ရတယ်ဟဲ့ဟင်အတင်းပြောတဲ့ကောင်မတွေအိမ်တောင်ရေးဆိုတာအတင်းပြောနေလို့မရဘူးဟဲ့ကိုသမီးကိုကိုအိမ်တောင်ပဲရွေးချယ်ဖို့ကြည့်ရသေးတယ်ဟဲ့ကြည့်ရသေးတယ်မောလိုက်တာနော်မောလိုက်တာဟင်းအောင်မဲ့အချင်းမခိုင်လို့ကြာရှင်းမှရင်းရင်သွားရတဲ့လူလောကလူပံဝင်းကြီးထဲမှာအတီးသီးသောလူအောင်များစွာမိမယောက်ျားအိမ်တော်ဝဲမကောင်းမှုကြောင့်သူနဲ့မျက်ရည်တုတ်ခဲ့ကြရပါတယ်ခမရခက်ခဲသောသူ့ရဲ့အတွေးမနှောအပေါ်ယံရှင်မှုပြက်ပြီးတော့သွား32ချောင်းပေါ်ပေါင်းပြုံးပြနေပေမဲ့လို့သူ့ရဲ့ရင်ထဲမှာအညစ်ထေးပေါင်းမြုံများစွာလေးကြံနေရဦးလဲတတ်မှန်ရိုက်ကြည့်လို့မရခက်ခဲလာတဲ့အိမ်တော်ဘက်သဘောတရားတွေကိုမနှောအမှန်နဲ့ကျွန်တော်ဒါရိုက်တာဘေလူဝါကငွေမင်းနဲ့ရွှေခင်ဆိုတဲ့ဇလန်းကိုသင်ဆက်ထားရပါတယ်ခင်ဗျာသမီးရှင်မမေလူနဲ့လူပဝန်းကျင်မှာအကောင်အဆိုးအကြောင်းအကျိုးတွေကိုနီးယူသိရင်ယူရတယ်သမီးဟုတ်ကဲ့ပြောပါမမေမယူသင့်တာကိုပယ်ရတယ်ငါသမီးငါသမီးကအရွယ်လေးရောက်လာတော့အမေပဲအဖေအမေပဲအမေမို့လားဟုတ်ပါနဲ့အဲ့ဒီတော့ကဘာပဲဖြစ်ဖြစ်မဖြစ်ပြနာမဖြစ်ရအောင်ဖြစ်ပြနာဖြစ်ရအောင်ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်အတွေးအခေါ်အယူဆနဲ့ခံမှန်းကြည့်ရမယ်အမေဟာလင်ကမကောင်းခဲ့သူတယောက်မို့ငါသမီးလေးလက်ထက်မှာလင်ကောင်းသားကောင်းရအောင်အိမ်တောင်ပဲရွေးချယ်တဲ့အခါမှာလေကိုယ်သဘောကြီးပဲမဆုံးဖြတ်နဲ့အားလုံးကိုမျှတာပြီးတော့ကြည့်ရှုစစ်ဆေးပြီးတော့ကြည့်ရမယ်သမီးရဲ့ဟုတ်ကဲ့သမီးနားလဲပါတယ်မမေအိမ်တော်ပဲမကောင်းရင်တသက်တာခံစားရတယ်ဆိုတာသမီးသဘောပေါက်ပါတယ်မမေအေးသဘောပေါက်ရုံနဲ့မကဘူးသမီးရဲ့နားလဲဖို့အရေးကြီးတယ်နားလဲဖို့အရေးကြီးတယ်နော်ဟုတ်ကဲ့အခုငါသမီးကဘွဲယူပြီးပြီလက်ရှိကြောင်းဆရာမအမတန်အရေးကြီးတဲ့အချိန်ရောက်နေပြီသမီးကံတရားတို့ဘာတတ်နိုင်မှလဲတို့ဖြစ်ချိန်တန်လို့ဖြစ်တာတို့ဆိုတဲ့ဇကားတွေဟာအမတက်ခုကိုတင်မုန်းချေတဲ့ဇကားသမီးရဲ့ဟုတ်ကဲ့အဲ့ဒီတော့ဘာဖြစ်မလဲဘာပဲဖြစ်ဖြစ်အယုတ်အလအမျက်မယွေးသမီးကိုမြစ်တာရှိနေတဲ့လူဆိုရင်အမေကိုပြောမရှက်နဲ့မရှက်နဲ့
ကိုတော့ငါဆိုရင်မိဘနဲ့သားသမီးချမ်းမှာဖြစ်ချင်းဆိုတဲ့ဒတိုင်းကြီးတစ်ခုကကာထားတယ်ဒီနေ့ဒီခေတ်မှာပွင့်လင်းရမယ်ဆွေးနေရမယ်ဒါမှအမှန်တရားဆိုတာထွက်လာမှာပေါ့သမီးရဲ့ဟုတ်ဘူးလားဟုတ်ကဲ့မမီးဒီနေ့ခေတ်သားသမီးနဲ့မိဘတူးတက်တက်ဆက်ဆံရင်သမီးသဘောပေါက်ပါတယ်မမီးသမီးကိုမြစ်တာကမ်းလမ်းလာလို့ဆိုရင်ဘယ်သူမှဖြစ်ဖြစ်မမီးကိုဖွင့်ပြောမှာပါ ညီမညီမอ๋อရှင်ရှင်ကျွန်မကိုလိုက်ပြီးမနှောက်ရှက်နဲ့နော်ကိုလိုက်နှောက်ရှက်တာမဟုတ်ပါဘူးဆရာမရေကျွန်တော်မိကောင်းဖခင်တာသမီတယောက်ပါဟိုနေ့စဉ်နဲ့အမျှလေးဆရာမအလာကိုဒီအုတ်ခုံဘုရားနေထိုင်ဆောင်ပြီးတော့ဟိုဆရာမကိုကြည့်နေတာပါဒီနေ့တော့ဘာပဲဖြစ်ဖြစ်အရေးစုံပြီးဆရာမကိုပြောပြအောင်ပြောမယ်ဆိုပြီးဆရာမကိုပြောတာပါရှင် ဆရာမရဲ့ဂုဏ်သိက္ခာကိုလည်းကျွန်တော်လေးစားပြီးကိုချင်းစာမိပါတယ်ခင်ဗျာရှင်ကျွန်တော်ကိုတကယ်မြစ်တာရှိသလားဟာဘယ်လိုပြောလိုက်တာလဲဆရာမရဲ့ကျွန်တော်မြစ်တာတကယ်ရှိလို့ဟိုအုတ်ခုံဘောကနေပြီးတော့လေဆရာမအသွားအပြန်ကိုကြည့်တာသုံးလကျော်ပြီခင်ဗျာကောင်းပြီလေဒါဆိုရင်ရှင်ကျွန်မရဲ့အိမ်ကိုသိရအော်သိပါတယ်ဆရာမသိပါတယ်အဲကျွန်မရဲ့အိမ်ကိုသိရင်ကျွန်မအိမ်ပေါ်မှာစကားပြောကြ
क्यों लो जा बारे शिं हाँ ओके चनो तब हो पाव बारे सियामाए लीजा लाउडे लूने मुसे ने गोले घूमू बारे ओ चनो मन्ने पांगो बेचिं लामा ले सियामाए मन्ने पांगो शिंटिया उठे लागे बा ओके ओके फौरी बारी रो खोम लावा ने सही चावा तुम्हें जमा अमीने इनाउ में कैसा सुनी जा रहा पोशी हाँ सियामा अमीने पी पाम लाविया पाम अम पी सियाम शिवा उसी जमा अमीया पी तीन पी टाइ डा सुई तू आ सुनी तीन पिया बाले जमा ले ना मा शिने मावा ओके डा मा शिने मिट डा दिया देखे जमा बो मा ची मची सुरा जमा तिया मा बो बियो दिखे का लम्मा बो मा चाइ लम्मा बो मा इनाउ पियो जा बियो दूने में ये ने तुक दोहा ले किसा ले न्याय शीरे मला ओ होगे क्या मिया ऐरो भाभे पिपी बोशी तमीदा ने तमीदा तेका शिशि गोंशिशि ने पुम्मे ले ले स्वीनी जारा पुकाऊ मारे जमालो में मतां टियाव कारों मामे शेडा शिनो याव जा टियाव का भाष्य सिया शी चनोरो टोरो अं ओ दोहा भी बिया शी टके डिगे सामियो टका मा टते ने टकु मा जाऊ हो चौने मा चौने हु क्या मिया चौमु भी बोशी मैं वो इधर ना पकौड़े आये सुरो, मैं मिसोट ने जी सलू, मैं तो बहुत चला। यागले मैं जेजुरी अम्याही बाबा रे गुआ, मैं म्याओ बेलो गाड़ी से याँ यारा बा, गा बादा गा सोये ले। อันนาเราตีนายมาบ่ฮู้ตีล่ะเจ้าเนี่ยตู้อเปียวสู่ก็ลิตีญินตาดาเว้กว่าเนาะเฮ้โหสกาเปียวดาก็ลิอีๆเย้กว่าตู้ก็ไม่เอาบาเปียวเปียวดีเลยอ้าเปียวดาก็กว่าส่งนี่ดาเว้ตู้อเมจีเนี่ยตุ้ยะเม้เด้ไอ้ขาจ้ามางาก็ตู้โหตะเก่ชิ่ไม่ชิ่สู่ดาปอลวยมาเด้พี่รอลิแล้หมอมาจ่ายแล้หมอมาไล่สู่ดาก็แล้วเว้อะมะตันมาออกตันจ่าบาเด้เด้ไม่เอาบาเปียวเปียวล่ะฮะ ပြောဖို့နေနေတာတာကွာငါလှုပ်တော့မလှုပ်ရဲဘူးကွာသူကအကြောင်းဆရာမှပြီးပြီစကားပြောတာတော့အမိန့်နာနဲ့ပေးတာကွာနောက်မင်းတို့တော့ဘာရဲ့ဆက်ပြောသေးလဲအာသူပြောတာကတော့ကောင်းပါလေကွာအိမ်တော်မဲ့ကိစ္စကိုနှစ်ဦးသဘောတူပွင့်ပွင့်လင်းလင်းဆုံးပြကြတာဗောတဲ့ဟာအဲ့ဒီအစ်စ်ဆိုရင်မင်းရှင်းမှာပါရလှပ်ပါလေအလေးရောင်ကြီးတစ်ခုပဲဟဲ့ဒီခင်မှာအဲ့ဒီလိုအိမ်ကိုခေါ်ပြီးတော့ပြောတာဆိုတာငါ
ကောင်းကွာမင်းတော့တော်တာပဲဟိဟာမင်းတော်တာတော့မကော်တာတော့မသိဘူးဟဲ့ကောင်ကြီးမနေ့ဖန်သူ့အိမ်ကိုတွားရမှာငါတော့ခက်လန့်လန့်ပဲကွာအဲ့ဒါမင်းကိုသဘောကျလို့ကောင်မလေးကတခါတည်းကိစ္စပြတ်သွားအောင်ဆိုပြီးတော့သူ့အိမ်ကိုခေါ်တာကွာမင်းတော်တော်အရဲကောင်ပဲကွာငါနဲ့ပြန်နေရချင်းလဲချင်းသေးတယ်ပို့ကြတော့လေသူ့အမေကြီးကမင်းရဲ့ရိုးသားမှုတွေကိုဘဝင်တွေ့ပြီးမင်းကိုတခါတည်းပေးစားလိုက်ကွာကွာတိလာဟုတ်လားဟေးဒါဆိုငါဘဝရဲ့အမှန်အတိုင်းကိုပြောလိုက်ရင်ဘယ်နဲ့လဲဟိဟင်ကောင်းတာပေါ့ကွာအော်သမီးပြောပြောနေတာမင်းကိုဟုတ်ပါတယ်အန်တီထိုင်ထိုင်ငယ်ထိုင်ထိုင်ဟုတ်ကဲ့အန်တီကိုဘာမှမကြောက်နဲ့အားလည်းမနာနဲ့ပုံမင်းနေနေပေါ့ကွယ်မဟုတ်ဘူးလားဟုတ်ဟုတ်ကဲ့ဘာပဲဖြစ်ဖြစ်ရောက်ခမန်းတို့သမဲမစိုးဝင်တို့တော့မလုံနဲ့ဟိကျော်ဝင်းပွင့်လင်းလင်းပြောပေါ့ကွယ်ဟုတ်ကဲ့ကျွန်တော်လည်းပုံမင်းလင်းလင်းပဲကြိုက်ပါတယ်အန်တီအေးအေးအေးအဲ့ဒါမှအန်တီကလည်းကြိုက်တာကွယ်ဩဒါနဲ့မင်းမှမွေးချင်းဘယ်နှယောက်ရှိလဲဟုတ်ကျွန်တော်မှမွေးချင်း73ယောက်ရှိပါတယ်အန်တီဟေးမွေးချင်း73ယောက်ဖျားဖျားအဲအဲနေပါဦးအတူနေကြသလားဟုတ်ဟုတ်ကဲ့အတူတူနေကြပါတယ်ကျွန်တော်အကြီးဆုံးမှာအော်အော်အော်ကျွန်တော်တဲ့အောက်မှာ7ယောက်ရှိပါတယ်ကျွန်တော်ပဲတအိမ်လုံးကိုရှာဖွေလောက်ကန်ကျွေးမွေးနေရတာပါကျွန်တော်တို့ကဆင်းရဲပါတယ်အန်တီတခါတခါထမင်းတော်နတ်မမှန်ညင်ပါဦးဖျားဖျားညီလေးတွေညီမလေးတွေရဲ့ကြောင်းစီကအစားစားဖို့အထီးတအိမ်လုံးတောင်ကိုကျွန်တော်ခေါင်းပေါ်မှာအကုန်တာဝန်ယူထားရပါတယ်ကျွန်တော်အဖေနဲ့အမေကကြားမှရေးသိမကောင်းပါဘူး။ဟိုနေရထိုင်ရတာကလည်းကြူကြော်ရက်ွက်ဆိုတော့ကအေးအိမ်နေနေဒုက္ခရောက်ပါလေ။ဟိုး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 ခင်ဗျာကိုဆရာဟိုးတော်ပါတော့တော်ပါတော့အန်တီဒီလောက်ဆိုရင်အန်တီသဘောပေါက်ပါပြီကွယ်သဘောပေါက်ပါပြီသဘောပေါက်ရုံနဲ့မကဘူးဟေးဒုက္ခောက်နဲ့ပါစောခြင်းစိတ်ပေါက်လာပြီပြပြပြဒီလောက်ဘူးစုခယူများတဲ့အိမ်သေးသေးလေးပေါ်မှာငါသမီးကိုမင်းကဘယ်နေရာမှာသွားသိမ့်မှာလဲဟမ်ဒီတပည့်ငါသမီးလူဖြစ်ပါဦးမလားဟဲ့မောင်ရင်ရဲ့အေးအေးအေးဒါပေမဲ့မင်းကိုစူးစမ်းမှုစုဖို့တော့ပြရမှာပေါ့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့မင်းကအပြောဆိုရိုးသားတယ်ဒါကြောင့်မို့အန်တီသမီးကိုဒီတပည့်မမျော်လင့်ပါနဲ့တော့မောင်ရင်ရဲ့ပြာရိုးသားတယ်စုဖို့တော့လေချင်းမြင့်တဲ့အနေနဲ့သမင်းလေးစားသွားပြီးမှပြန်ဒါပဲမောင်ရင်ဒါပဲဒါပဲမြတ်စွာဘုရားတမျိုးပါလားနော်ဘယ်နဲ့လဲဟေ့အစ်စ်ချိုးရမို့လားငါပြောတယ်မဟုတ်လားမင်းရကမှာရိုးသားမှုကအင်မတန်အရေးကြီးတဲ့လက်နဲ့ပါတော်စမ်းပါကွာအခုငါ့ကိုခါထုတ်လိုက်ပြီကွာဟေးဟာဘလို့မင်းကိုခါထုတ်လိုက်ပြီဟုတ်လားဟုတ်တယ်ငါ့ကိုခါထုတ်လိုက်ပြီအားမလျှော့နဲ့တကယ်ချင်းငါပြောသလိုဆက်လို့ဟမ်ဆက်လို့အခုမင်းကိုခါထုတ်လိုက်ပြီတော့ဘာမှအားမလဲနဲ့ဆက်လို့အဲ့ဒီဆရာမကိုပြန်လိုက်ရမယ်ဘာအဲ့ဒီရောက်ပြောရမယ်အာမိမပဲကွာဘာခံနေရမှလို့ဒီမှာတကယ်ကြီးလက်ဖက်သူ့ကြောင်းမှာသူ့အချိန်ကိုစောင့်ပြီးတော့ဆရာမကြောင်းလာတဲ့အချိန်ကြီးသိတယ်မလားအေးအဲ့ဒါကိုစောင့်ပြီးတော့ဆရာမရေကျွန်တော်ကိုအိမ်မှာမှာခေါ်ပြီးတော့ကျွန်တော်ကိုချွတ်ချွတ်အာမင်းစကားကြီးရလေကွာပါလေကွာအာခစ်စကားကွာခစ်စကားချွတ်တယ်ဆိုတော့အတိတ်ပဲကချွတ်တာပေါ့ကွာဟိုနောက်ဆုံးဘက်ကဟိုအတိတ်ဘက်ကငါပြပြမယ်အဲ့ဒီလိုပြောရမှာကွာရပါလေကွာဟာငါစူးစမ်းကြည့်ဦးမယ်ကွာဟာစနက်ကထုံးနှလုံးမူပြီးတော့ဆက်လုပ်တကယ်ကြီးအဟုတ်ကိုဖြစ်စီရမယ်ငါတော့တိတ်မဆောင်တော့ဘူးကွာဟိကွာအဲ့ဒါမင်းတိတ်ညံ့နေတကယ်ကြီးဆက်လုပ်ဟုတ်ကိုဟုတ်ရမယ်မဟုတ်ရင်လောင်းကြည့်မင်းနိုင်ရင်ငါ့ကိုလဖဲ့တိုက်ကြည့်ငါချုံးရောမင်းနိုင်တိုက်ဖို့ကွာဟာမင်းနာနေအောင်မယ်တကယ်ကြီးမင်းနာနေအောင်မယ
ကျွန်တော်ကိုတက်တက်မဲ့ခေါ်ပြီးတော့တားမိနှစ်ယောက်ဝမ်းချွတ်တယ်လို့ဖြစ်တယ်ရှင်ဟာပါပဲဖြစ်ဖြစ်လေကျွန်တော်အနေနဲ့ကရိုးသားမှုကိုရှေ့တန်းတင်ပြီးတော့အရှိကိုအရှိတန်းပြောပြတာပါဒါတည်းလို့ရှိပါနဲ့ရှင်ရှင်အနေနဲ့ကဘာမှအားငယ်စရာမလိုပါဘူးလောကကြီးမှာချစ်ချင်းမြတ်တာတွေတစ်ခါတစ်ခါငွေရအရေးကြီးတာပါလေရှင်အဲပြီးတော့ရှင်အိမ်အောင်စုမှာကလေးတွေတပြုံးကြီးနဲ့ဆိုတော့ဘယ
ော်ကတော့အရန်ကိုရှက်သွားလိမ့်လားတကယ်ပဲကျွန်တော်ဟာဆီယာမကိုတကယ်မြစ်တာစင်နဲ့ချစ်တာပါဟုတ်ကဲ့ကျွန်တော်ဟာစာရေးဆရာတယောက်ပါအစိုးရအမှုထမ်းတယောက်ပါဆီယာမခလေးများတာကိုရိုးမယ်ဖွဲ့ပြီးညှင်းဆန်တာကိုတော့ကျွန်တော်တွေးလိတွေးလိဆွေးမပြေဘူးဟုတ်ကဲ့ရှင်ပြောတာလေးတွေကတော့နားထောင်လို့ကောင်းပါလေကျမလည်းကြောင်းငိန်နီးနေပြီးသွားလိုက်ပါအောင်မယ်နော်ဟုတ်ကဲ့ပါဆီယာမတကယ်တော့ဆီယာမရဲ့အချစ်ပန်းကိုခွန်ပြီတော်မင်းမောင်းဆုံးမှာမျက်နှာငယ်ရသူကကျွန်တော်ပါလို့မှတ်လိုက်ပါဆီယာမရဲ့ချစ်ချင်းမြတ်တန်တရားဆိုတာတနေ့အတွင်းမှာပြတ်တက်တမ်းမျိုးပါရှင်ဘယ်နဲ့လဲသမီးရဲ့မမီလူဖုံကိုကစာရေးဆရာလိုလိုစာရေးဆရာပုံလိုလိုနဲ့ငါသမီးကိုနောက်ထပ်လိုက်ပြီးတော့စကားများပြောသေးလားယင်စကားတော့လိုက်ပြောသေးတာပဲမမီဒါပေမဲ့သမီးလည်းသူ့ကိုရှင်းပြလိုက်ပါတယ်သူလည်းသဘောပေါက်သွားတယ်ထင်တယ်မမီမလာတာတောင်တော်တော်များနေတယ်သူကဘာလုပ်တာလဲကွယ်သမီးရဲ့အဲ့ဒီနေ့ကလည်းလေကလေးတွေကတပြုံကြီးဆိုတာနဲ့အမေလည်း feeling out ပြီးတော့သူ့ကိုဘာမှဆက်မမဲမိတော့ဘူးရုံးမှာစီရင်လုပ်တယ်မမီစာလည်းရေးတယ်လို့ပြောတယ်မတောက်တခေါက်စာရေးဆရာနဲ့တူပါတယ်သမီးရဲ့နာမည်ကြီးသေးတာတော့ဟုတ်မယ်မချေဘူးခဲ့မမီပြောတယ်လို့မတောက်တခေါက်စာရေးစီရပဲဖြစ်မှာပါမမီလာလာသမီးယောက်ျားလေးတွေကိုအိမ်မော်ခေါ်တင်းလိုက်ဆက်စုမကြိုက်လို့အခြေအနေမှရင်ဘုတ်တော်လို့လိုက်လဲလိုက်တဲ့သားမိတယ်အခြေအနေကောင်းရင်တော့ငြိမ့်နေကြဒါမျိုးဆိုတာမျက်နှာပြောင်တိုက်ရတဲ့အလုပ်မျိုးတော့သူတို့မို့လို့လှုပ်ရဲပါတော့ကျုပ်တို့လည်းသမီးရှိနေပါပဲဒါမျိုးတော့ရှက်လွန်းလို့ရှက်လွန်းလို့ဟာဘယ်လိုနေတာလဲဘယ်လိုကြောင်းလဲကွာတတ်ဆံမရတဲ့အလုပ်မျိုးဆိုရင်မပြောစမ်းတော့ကွာပြောရတယ်ရှင်ရေပြောရတယ်ကို့မျက်စီအောင်မှမဟုတ်တာတွေလှုပ်နေတော့ပါဇက်ကငြိမ့်မနေနိုင်ဘူးတော့မဟုတ်တာလှုပ်ရင်တော့မိစိန်ထွေးတို့ကပါဇက်ကိုတောင်ပြောင်းအော်ပြောလိုက်ချင်းနဲ့တော့အော်ပြောလိုက်ချင်းအော်လူတွေလူတွေကိုเจ้าမဟုတ်ကိုဝင်ပြောအလကားသက်သက်မဲ့လေကုန်ခန်းနေတယ်နော်သမီးအဲ့ဒါပေါ်မမီးအဲ့ဒါအောက်တန်းစားတွေရဲ့အလုံးမမီးကပြေဟုတ်တာပေါ့တိုးတက်တဲ့နိုင်ငံကြီးတွေမှာဒါမျိုးတွေမရှိတော့ပါဘူးမမီးကကို့အလုပ်ကိုပဲကိုလှုပ်ကြတာပဲအေးပေါ့ဒါငါ့ကိုသက်သက်မဲ့စောင်းပြောတာတွေ့ကြပြီပေါ့လေအိမ်ထွင်းတော့အိမ်မရွေးဘူးသိလားအိမ်မရွေးဘူးဆိုတာခိုးကြလို့ဖြစ်မှာပေါ့သမီးရာဟေးတို့ကတော့သမီးတယောက်ကိုဗန်းပြပြီးလာလာသမီးကာလာသားကိုလက်ရဈေးခေါ်နေတဲ့မိမစားမျိုးမဟုတ်ဘူးဟေးအောင်မဲအောင်မဲအောင်မဲတို့ကဈေးခေါ်ရအောင်နင်းတို့လိုစိုက်ကနင်းစားတဲ့အတန်းစားမဟုတ်ဘူးဟေးသိရလားသိရလားပဲပြင်ပေါက်ပဲပြရောင်းစားတာရောင်းစားတာသိရလားဟေးအေးနင်းတို့ကငပိရစားပြီးพ่อบ่เลจินตักเน่เดหำมะเดมอเปียวเน่เอ้ยนินโนกาก็ตักไหนโลลาแห่เมเมอะละบะซามะชิซกาชายันซาบัวมิงละอะตงมะจาเดเมยมาไซกานีมะกองอะละจาเดเมเมเมเฮงละกัวไอ้บูอองลุ๊ดเดกองบะแกกัวแกกัวมะลีมะลีตู่โดเปียวดาจาดอตอกะนาถองโลกองดะละเฮอะมะลีจกโกยิเปยายเน่เดဒါပဲသမီးဟေးဒါပဲဒါပဲသူများမကောင်းကြောင်အလျက်တကာလဲမောင်းခတ်တဲ့မိန်းမခုတော့မောင်းမခတ်နိုင်မဲ့ဓာတ်ကနေပြီသမီးရေမှန်လိုက်တာမမေကဓာတ်ကိုကတ်နေတာပဲအမီမောင်မျိုးရာသာထွက်
ရင်ဝင်ငွေအတိုင်းအစားမရှိအိမ်တောင်မရှိလူပြောစစ်မစစ်ဓာခွဲခြင်းမပြုတ်ရသေးစတင်အစစ်စဲခံရန်အေကန်းနိုင်ထိုင်ပါဟိုကျွန်တော်ကပဲဟိုစတင်ပြောရမှာလားအစ်ဟေးပြောနိုင်ပါတယ်သားရဲ့ပြောနိုင်ပါတယ်ချွင်းချက်မရှိရင်နဲ့ရှိတာအကုန်ပြောနော်တလုံးတစ်ပါးတည်းမှာချမ်းမထမ်းနဲ့ကွဒါမှပါလို့ပြောတဲ့အပေါ်မှာအန်တီတို့ကစစ်တမ်းချုပ်ယူရမှာကွ။ဟုတ်ကဲ့အန်တီ။အခုအန်တီတို့စီကိုလေအစစ်စဲခံနေတဲ့အဲထဲမှာတော့ကိုပိုင်ကားနဲ့ဆိုလို့မင်းတယောက်ပဲရှိသေးတာ။ဟုတ်ကဲ့အန်တီရယ်။ဟိုပထမအုပ်ဆုံးလူကလေစာရေးဆရာလေ။ဟိုသူကတော့လန်သွားပြီလန်သွားပြီ။ဟုတ်ကဲ့။အခုမင်းကအန်တီတို့အင်တာဗျူးနဲ့ဆိုရင်ဘွယ်ဥတွေလူသစ်ပေါ့ဘွယ်လူသစ်ပေါ့အော်ဟိုဟိုအန်တီဟိုစကားမပြောခင်ပါလေဟိုကျွန်တော်အန်တီအတွက်ဟိုမြို့လေးကဝယ်လာတာဒီဟိုမုံထော်လေးနဲ့ကလေဟိုဆွရှက်တန်းပေါ့လေဟိုဩဇာတိကလေတလုံးကိုနှစ်ချက်ခွဲတန်းအန်တီရဲ့ဟိုအဲ့ဒါတချင်းလေအဲ့ဒါလေးကိုတော့ပထမဦးလက်ခံပါဦးအန်တီရဲ့ဟိုပြီးမှစကားပြောချတာပေါ့နော်အေးအေးအေးဖုန်းကြီးလို့သက်ရှင်မဲ့ကလေးပဲဟေးမင်းကြီးဝောင်းမဲ့ကြည့်ပါဦးမေအေးအေးအေးအဲဒီဒီထိုင်ကုန်မှာတင်ထားကွယ်ဟုတ်ကဲ့ဟုတ်ကဲ့ဒီရာစီစာလေးပေါ့ကွယ်ကောင်းပါလေကောင်းပါလေအုံးမလေးအလုံးကြီးတွေအချောမှာချောဟိုကျွန်တော်ပထမဥစ္စာကိုစပြောချင်တာကတော့ဟိုကျွန်တော်အဖေနဲ့အမေကလေဟိုဆက်ရှင်တရားသူကြီးပါဟိုအမေကတော့လေဟိုမန္တလေးအထက်ကမှာအထက်တန်းမြတ်ဆရာအထက်တန်းမြတ်ကျောင်းအုပ်ပါအော်အော်အခုလက်ရှိလားပါဟုတ်ကဲ့အခုလက်ရှိပါဟိုမွေးချင်းအလုံးပေါင်းကျွန်တော်တောက်သေးပါတူဒီတော့သားပေါ့ဟုတ်ကဲ့ကျွန်တော်တူဒီရဲ့သားပါကြိုက်သွားပြီဟဲ့ကြိုက်သွားပြီအဲ့ဒီအချက်နဲ့ကိုအိမ်တောင်ပဲရွေးတဲ့စီကားမှာမူလပထမအကြိုက်ဆုံးအဖြေပဲသားရဲ့ဟုတ်ကဲ့ဟိုဓာတ်နဲ့သားဟိုစိတ်မရှိနဲ့နော်ဩဟုတ်ကျွန်တော်စိတ်မရှိတယ်ပါဦးအမေမီအေးဟိုဟိုအရက်သေးစားလေးများတောက်စားကြသလားဟောဒါကတော့မမီယာဟိုအရက်ဆိုင်မန်းကြီးဆိုရင်လူတိုင်းအရက်သမားလို့ထင်ကြတာပဲအေးဗောလူတရားမှာ90လောက်ကတော့ဗောဒီတောက်ကြကြတာဗောဟိုလေကျွန်တော်ကတော့ရှောင်းနေမမီကြိုက်သွားရမီဟေးကြိုက်သွားရမီဟေးအိမ်တောင်ပဲဒုတိယအကြိုက်သမီးရေမှတ်ထားနော်ဟုတ်ကဲ့စိတ်ချပါမမီသမီးမှတ်ထားပါမီဟိုကျွန်တော်တို့အလုပ်ကတော့မမီလေးရေဘူးရတိမှာဗောနော်အတိပါတယ်ဒီနေ့စူပါစတာပါဟုတ်ငွေဆိုတော့မလို့ချင်အောင်ရပါလေ။ဟုတ်မိမိလည်းသဘောပေါက်ပါရဲ့နော်။ပေါက်ပါလေဗျာ။ပေါက်ပါမှပိတ်ပေါက်ပိတ်ပေါက်။ဒါနဲ့ငါသားကတနစ်တနစ်ဝင်ငွေတွေကိုဘယ်မှများထားပါလဲကွ။ဟာကျွန်တော်ကမိဘဝါဒီပါ။မိဘသားလင်ကိုကိုရမိဘသားလင်အထုတ်အမြတ်ပါ။ဘာရမလဲမိမိဟာ။မိဘဝါဒီတပြားမကြံအကုန်ပြန်ပေးတာပေါ့။ဘာ။မိဘကိုအကုန်ပြန်အပ်တယ်ဟုတ်လား။ဘာကြီးကတော့မိဘကိုအကုန်ပြန်အပ်တယ်ဆိုတော့ねသဘောကျသွားပြီလေတူလေအဲ့ဒီအချက်ကတော့ကွယ်ရှေ့ကရာပြီးသားအမတ်တွေကိုအားလုံးပြန်ရော့သွားတယ်ဘယ်နဲ့ကွယ်မိဘကိုဒီလောက်သိတာနေမှာတော့မင်းနဲ့ရတဲ့မိန်းမကတော့လေတမိန်တစ်ထဲတောင်းမင်းမိဘကိုစည်ရင်တင်ပြရမယ်အပြစ်မျိုးပဲဘယ်ဖြစ်ပါမလဲမျိုးရစာရေမောင်မင်းကြီးသားပြန်ကြွားပြန်ကြွားဟုတ်မဟုတ်ဟုတ်ကျွန်တော်ရှင်းပြပြစေဦးမင်းမီကျွန်တော်ရှင်းပြပြမင်းမီတွေပါလေခေါ်မင်းနဲ့ကွယ်ပြန်ပါဟိုဒါဆိုရင်ဒီဒံပေါက်ထုံတဲ့ဩဇာသီးလေးကိုပါကျွန်တော်အမေအတွက်ကျွန်တော်ပြန်ပြီးယူသွားတော့မယ်နော်ရှင်းသဘောကြွအရက်ပြက်သွားပြီကွာဟာဒီလိုဆိုရင်ရှင်အရက်ပြက်သွားပြီဟာလားအမလေးကျမပြင်ဝင်းတာလိုက်တာရှင်ဝင်းတာလိုက်ဒီမိမဘုမစကားနားမလဲဘူးနဲ့တူတယ်ဘာလို့ဟုတ်တော့အရက်ဆိုင်ကအရက်ပြက်သွားတာကိုပြောတာကွာမင်းငါကဘာဖြစ်လို့အရက်ပြက်မှာလဲဟမ်
တစ်သက်ကိုငါးမတ်မရတော့တောရှာကောင်းလဲကောင်းတယ်အရက်ဆိုင်ငါမကျင်တဲ့တိုင်းလောကကိုပြောရမယ်ဆိုရင်တော့အာလုံးအာလုံးပြတနာဖြစ်ကုန်တော့မှာလေနောက်ဆုံးတော့တို့လိုစိတ်ကားသမားတွေလည်းဒုက္ခရောက်တိုက်ဆောက်ကားစီကုန်တာကအယက်ဆိုင်မနေကြရေကွာဟမ်အယက်ဆိုင်မနေကြရေဒီကောင်တွေကတရေဖြစ်ကုန်တာဟမ်သမီးသမီးရှင်းမမီးဟိုဘက်ခန်းကစိုက်ကားနည်းနဲ့ကိုနေလင်းပြောတာကြားလားကြားနေမမီးကြားနေအယက်ဆိုင်မနေကြရေပဲတိုက်ဆောက်ကားစီကုန်ရတယ်ဆိုတာလीဟုတ်တယ်မမီးဒီခေတ်ကသူတို့ခေတ်ဖြစ်နေတာမမီးရဲ့အေးဒါဆိုရင်သမီးရေရှင်ကိုမျိုးရစာကိုယတိပြတ်တော့မပြောလိုက်နဲ့အောင်နော်ဟုတ်ကဲ့နည်းနည်းမြင့်ထအောင်ပေါ့ဒီပါကိုတိကျလွန်းလို့အမေကမကြိုက်တာပါကြာနာတွေကအာအာလုံကောင်းပါလေကွယ်အော်မမီးဒါတော့ခုလက်ထဲရောက်မှပုံသွင်းယူတာပေါ့မမီးရေမကောင်းလားနော်အေးဟောဟောပြောရင်ဆိုရင်မောင်မျိုးရစာတောင်လာပြီသမီးရေအေးအေးအေးတာနေတာနေကျွန်တော်နှလုံးသားကိစ္စပြီးတော့ကျွန်တော်ဘဝတစ်ခုမှာအထောက်ကူပြုနေသူကကျွန်တော်ကိုအမုန်းစကားတွေနဲ့နှလုံးသားကိုဖုံးအုပ်ထားတာကိုတော့ကျွန်တော်ခံစားနေရပါပြီမိမိမောင်မျိုးရစာမူလာတယ်နဲ့တူတယ်ကွယ်ဟုတ်ကဲ့ကျွန်တော်ဟိုဘောင်းသင်းတွေနဲ့ဟို spring လောက်လာလို့လေเออเนเน่ป๊าป๊าโตดละเกดาวะไดทัวบาจนกูบาผิดลุมิมิตะมีเนตบอมตุยะดาเลสูดาจนติจิเดมิโอนอกมาเอซีเปียวจาดาบอหมองมิ้วยาซาเยมิ้นอมูเปี้มาสกาเปียวจาดาบอก้าวมาดิเฉิงแลไม่ชิรอบาบูกวยเปียมาเปียมาอันดีโรมาปาวงจินเนเนียดาหม่อนโอ้กะยูใส่ชามะลุบาบูมิมิเยกะยูใส่ชามะลุบาฮอดเตกูมิ้วยาซามิมิเปียวดาโอน้าถองไลบาอ๋อချစ်ပြောတော့ဆိုရင်ကိုမျိုးရစာနှထောင်ပြတာပါပြတ်မယ်နော်မလွယ်ပါလားသမီဟာဟေးကိုအင်းရှိမှကားလေးအလီလီနဲ့ဘာလုပ်နေတာလဲကွာဆီယာမတို့အင်းကအလူလုပ်နေတယ်နဲ့တူတယ်ဟာအလူလုပ်တာတိုးတော်မဖိတ်ဘူးကွာဟင်မတော်တော်အားရကောင်းပဲကွာအဲ့ဒါအလူလုပ်တာမဟုတ်ဘူးကွာအင်းတော်ပဲရွေးချယ်ပဲလုပ်နေတာအင်းတော်ပဲရွေးချယ်ပဲအဲ့ဒီအဖွားကြီးကတော်တော်ခင်မိတဲ့အဖွားကြီးကွာဟုတ်လားသူသမီးလေးကဟိုကျောင်းဆီယာမလေးလေကိုအင်းတော်ပဲရွေးချယ်ဖို့ကိစ္စကိုဒင်းစားနဲ့ထည့်ပြီးကြော်ညာထားတာကွာဟာဟုတ်လားငါတသက်နဲ့တကူကွာဒီကိစ္စမျိုးတစ်ခါမှမကြားဘူးအခုတစ်ခါပဲကြားဘူးတယ်မင်းမပြောနဲ့ငါလည်းမကြားဘူးအောင်ဘူးကွာဒီတစ်ခါပဲကြားဘူးပါလေအေးကွာလာပြီရွေးခန်းတဲ့လူတွေကလည်းကို့လူတကယ့်အကောင်တွေကြီးပဲဟုတ်လားပြင်းမွားလေးမပါဘူးကွာဟာဒီနေ့လူတွေစီစီဘက်ကသူစိတ်ကြိုက်သွားရင်တစ်ခါတည်းပေးစားမှာတယ်ကွာမသိတဲ့သူပြောရင်ယုံနိုင်စရာတော့မရှိဘူးနော်အဲ့ဒါပြောတာပေါ့ကွာအိမ်တော်မဲ့ရွေးချယ်တာကတာမန်လူရှင်ပြန်လို့ရလို့လားကွာအဲ့ဒါတော့ငါမသိဘူးငါစိတ်ထင်ပြောရရင်ဒီနေ့ရောက်လာတဲ့လူတွေကတကယ့်အပြန်စားတွေကြီးတွေပဲ။တာမန်လူတွေမပါဘူးနဲ့တူတယ်ကွာ။ဝဲကစနေပြီလား။စနေပြီနဲ့တူတယ်။အေးဘုဟုတ္တတအနေနဲ့သွားကြည့်ကြရအောင်ကွာ။အထက်တော့ဝင်လို့ရမှာမဟုတ်ဘူးနော်။ဟိုအထက်ဝင်လို့မရလဲအပြင်ကကြည့်တာပေါ့ကွာမင်းကလည်း။ဒါဆိုလာသွားကြည့်မယ်ကွာ။အေးသွားမယ်။ကလောင်အမီရွှေနေသည်။အမီရင်မောင်မောင်မြင့်အောင်အလောက်ไก่တေးရေးအသက်26နှစ်မိသားစုပိုင်ငွေ6,000ကျော်ကနေရကျွကျော်ရက်ွက်ချမ်းသာကုန်အထဲဝင်ပါတလဝင်ငွေမမှန်ချမ်းမြနှုံပြီးခဲ့တဲ့လက400ကျပ်ရငွေချင်း9ရက်ရွှေနေသည့်ကိစ္စနဲ့ပတ်သက်၍တေးဆရာဖြစ်သည့်အတွက်ကြောင့်မို့နာမည်ရပါမှနာမည်မရခင်ထမင်းကနိုင်ပြီအရက်သေးစားများတောက်စားမိုးရည်နှိုင်းသည်ထို့ကြောင့်ရွှေနေရီအားသက်ညာသောအားဖြင့်အိမ်တောင်ဘက်ကိစ္စကိုထဲ့သွင်းမစင်းလာနိုင်ခါစားမှုရက်တရင်နှလုံးသားကိန်းဝေရရဝန်းဒေသမှာမျက်ရည်ဖြိုင်လို့ငိုရမယ်အဖြစ်မျိုးပြန်နိုင်ပါပြီတေးဆရာဟဲပြန်နိုင်ပါပြီစ
စာစကားပေစကားအမှုရတ္တာတွေတပည့်ဆိုင်ကြမှာပြောဖို့ကတိကဘာနဲ့စိတ်ငါလာကြီးတာဗျာယူယူသာသာကျူးကျူးဆာဆာအမှုပညာတွေနေငွေမရှိလို့မခင်ရလားမငွေခင်ရငွေဝမင်းနေမငွေခင်ရခမားတနေ့တော့ဝီလေလေကိုအမိဂျိုးဆက်ဖိုးခွေလက်ရှိအလောက်ကိုင်းဒလပင်မောတာနိုင်ငံကြားပင်မောတာရှောက်ထားသည်ဘယ်ချိန်ရမယ်မှမသိအသက်46နှစ်နေရပဒကုံမှတ်ချက်လူတွေ့စစ်ဆေးစရာမလိုရှင်းလင်းချက်ထိုသူဤမွဲပြောင်သောကြောပြင်ရင်းမာနေပြီဖြစ်သောအသက်ရွယ်ထို့ကြောင့်အိမ်တောင်ပဲကိစ္စကိုထဲသွင်းစဉ်းစားစရာမလိုထို့ကြောင့်သင်လာရာလမ်းအတိုင်းပြန်ကြွနိုင်ပါပြီဒီမောသာဒီမောသာစကြီးကနောင်တို့ပြည့်ပြည့်တော်တဲ့ဒီမောသာဒီမောသာအိမ်တော်ပဲရွေးချယ်ရပွဲကိုလာတဲ့ဒီမောသာကျွန်တော်ကောင်းစားဒီမောသာအမီရာချတ်တမှုအလောက်ကိုင်စူပါစတာကွန်ရဲ့ပဲရှင်နေရတာကေရီယံမွေးရအရေးအမမင်းနေသည်အသက်အသက်နဲ့ဆက်မတင်အမအေးအရေးမွေးပြောင်ပြီးအရေးမှတ်ချက်အိမ်တောင်ဘက်အဖြစ်ထဲသွင်းစဉ်းစားစရာမလိုအာရေအမကလန်းနှလုံးသားကိုနောက်ဆုံးတင်းကြိမ်မှာပြန်တတ်တဲ့ဒလပ်ဖြစ်အောင်လှုပ်လိုက်တလားအမရဲ့ไอ้น้องเบยวยวนน่ะเปียวปี้รอดเดียวยีวะล่ะอะไรกะลาบูลูล่ะปิสิไม่ชีลูล่ะกุนยาไซเปตองลุเมียรอดตะดุขะเมียพุทธะเกวะพะยาพุทธะเกวะพะยาพุทธะเกวะพะยาလုံးစုံဖို့အလောက်အကိုင်းမိဆွေအိတ်အယုံဝယ်လို့လေနေရကလစုမနေလေဝါသနာပေါ်လုံးမအလုံးစားလေစိုးလဲလဲပါပါဝါသနာထုံးလေဟမ်အစားအစားအကုန်ကြောက်လေလေဟမ်အသက်ငါးစိန်နေစိုးလေအင်းတို့ပြည့်ဖို့လေအကုန်ကြွတ်အမြဲလာဝါမွေးရကတရုတ်ပြည်လေစမနေရမှာမွေးလေလို့မသိပါဘူးအဲနီနီအမလို့တခုတော့ရှိလေလို့အဲวะเง๋ๆลีเลอะลีมีบาลีเนี่ยล้วนไปแล้วยินแล้วมามะก้องผิดไปแล้วล้วนตีกาตีกาตุยมีไม่มีไม่มีเมียปลื้ออู้เลยซ้องๆซ้องๆเกยอ่ะเลยยินแล้วมาอฉิโซล่ะไม่ใช่หรอกโหโหโหโกชวยจะลุเยโกชวยจะลุเนาะชวยเมียเยรอไม่จักไล่บาเนရှင်ရှင်อแทยวยเนี่ยคู่โลไอ้หนองเบ็ดลายวยด่ากูอั้นอั้นบาจ้อแกแกแกมีตัวไอ้เป็ดเปลี่ยนย่องไปแล้วเปลี่ยนเวไปแล้วจั่วจั่วกุนตีนะอะไตอ่วนเกียมาเมล่าเงียมังสิบาเลยลาใบแม้เมตตาตะยาโกสีทั้งตีนะลงตาตีปุกะอยู่ซี้อยู่ซี้โลล่ะแหละอัจฉนาตะยาเลยเปลี่ยนมาเนาะต้อบาบีง่ะเนเนาะอ้อมะลีม้อไล่ทาอืมคิดได้เว้ยว่าเปาะYeah.
တယောက်ပြီးတော့တယောက်ပြီးတော့ဟေမလေးမောလိုက်တာမောလိုက်တာလာပြီးအွေခံတဲ့လူတွေကလည်းတယောက်မှစွန်တဲ့သူမရှိဘူးတရုတ်ကြီးရောကလားကြီးရောအရေးတဲ့တလပင်မောသားကလည်းပါလိုက်သေးတော့ကို့အသက်ရွယ်မှာအာမနာမလွယ်ဘူးသမီးရေမလွယ်ဘူးမလွယ်ဘူးဟဲ့အော်မမီရေဖြည်းပြီးတော့ဖြည်းလာမှာပေါ့ဒီလိုပဲသိန်းကြီးခံပြီးစောင့်လာမှာပေါ့အချိန်တန်တော့လေနဘိန်ကန်မှာပေါ့မမီရေနော်အေးနဘိန်ကန်ကအရေးမကြီးဘူးသမီးရေအရေးကြီးတာကဟေးဟောသမီးမမီကားတစီးတော့လာနေပြီဟုတ်တယ်မမီရပ်ပြီရပ်ပြီအပါနေအပါနေကားကတော့အပြန်စားပြီဒီကားတောင်ငါမခေါ်တော့လူဘုံကတော့အေးဆက်တင်းငိမ့်နဲ့အသွင်သရံပါပဲဖရားသကြာမှလူလူကောင်းလူကောင်းဖြစ်ပါစေတော့အိမ်တော်မဲ့ရွေးချယ်တယ်ဆိုတာဒီအိမ်လားခင်ဗျာ။အော်ဟုတ်ပါလေ။ကျွန်တော်ကိုအရွေးချယ်ခံမဲ့အိမ်တော်ပဲအမျိုးသမီးကိုတစ်စိတ်ကြည့်ခွင့်ပြုပါလားခင်ဗျာ။ရပါလေရပါလေကြည့်ရမှာပါ။သမီးရေခဏဟဲ့။ဟုတ်ကဲ့လာပါပြီမမေ။အတန်ကချူမြင်တဲ့အတန်ပဲ။ဟုတ်ပါလေဟုတ်ပါလေ။သူပါပဲသူပါပဲ။ဟုတ်ကဲ့။ကျွန်တော်နေကလာရတာပါ။ဟုတ်ကဲ့တရင်းစာမှာတွေ့ကလေးကကျွန်တော်ဘဝရဲ့လိုအပ်ချက်တစ်ခုပေါ့လေအတိဘယ်ကအဲ့ဒီလိုပွင့်ဝင်လင်းလင်းရိုးသားတဲ့ခင့်မှီတဲ့အိမ်တော်မဲ့ရွေးချယ်မှုမျိုးကိုကျွန်တော်တောင်းနှခဲ့တာကြားပါပြီခင်ဗျာဩအိမ်တော်ရဲ့တခုတီထောင်တာပဲဖြစ်ဖြစ်ဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်ပေါ့လေလေးလေးနက်နက်အသေးချာစီစစ်နိုင်မှတော်ယုံကြမယ်ခင်ဗျာကျွန်တော်လည်းအိမ်တော်မဲ့ရွေးချယ်ဖို့ကြည်တာပေါ့လေတရားအောင်မှစိတ်တိုင်းမကြခဲ့ပါဘူးအန်တီတို့ကအဲ့ဒီတိုက်ပါပဲဟုတ်ကဲ့အခုကျွန်တော်နဲ့အိမ်တော်မဲ့ရွေးချယ်မဲ့အခုမိန်းကလေးကိုကြည့်ရတာကျွန်တော်ဟိုရင်ခုန်သွားပါတယ်အော်မှန်သောတစ္ဆာစကားပါဆင်းရဲလို့လက်မောင်းပိုင်ရှင်တည်ငြိမ်သောမျက်နှာလမ်းလျှောက်ပုံကအစအားလုံးပေါ့လေကျွန်တော်ဘဝင်တော်တော်လေးတွေ့ပါပါတယ်ပညာတတ်ထင်ပါရဲ့နော်ဟုတ်ပါတယ်ဘီးကြီးဘွဲရပြီးပါပြီလက်ရှိကြောင်းဆရာမှာပါဟုတ်ကဲ့ဟုတ်ကဲ့အော်ဒါနဲ့မောင်ရင်ကကျွန်တော်နာမည်ကကိုဆိုးလွင်ပါတတိတွေကတော့ကိုလွင်လို့ခေါ်ကြပါတယ်ဩဩဩကျွန်တော်ကလူငယ်ပေမဲ့လို့လူကြီးအလုပ်တွေကိုလုပ်နေရသူပါမိမိဆုံးသွားပါပြီဖေဖေကတော့အသက်အရွယ်နည်းနည်းရလာတော့လုပ်ငန်းပိုင်းနေမှာမလုပ်နိုင်တော့ဘူးဆိုပါတော့မန္တလေးကမြရတနာတစ်ဆက်ပြင်းမနာကဆိုးလွင်တစ်ဆက်ရဲ့အခြားလုပ်ငန်းတွေကိုတယောက်တည်းလုပ်ကင်နေရသူပါအဲ့ဒီတော့ဘာပဲဖြစ်ဖြစ်ပေါ့လေကျွန်တော်မှအိမ်တော်မှုလုံုံနဲ့အိမ်တော်မဲ့တယောက်တော့အမှန်ကိုလိုအပ်နေပါနောက်ပြီးတော့ကျွန်တော်ကလည်းလုပ်ငန်းလောဘကြီးသူဆိုတော့ဗမာပြည်တစ်ပြည်လုံးမှာရှိတဲ့တိုက်တွေကိုကန်ထိုက်ဆွဲချင်ပါတယ်။ဟုတ်မန်နေဂျာတွေနဲ့ပေါ့လေ။အော်အေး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 ။လူဘုံကစီးပွားရေးသမားပုံ။လက်မဝတ်ထားတဲ့စိန်လက်စကြီးကလည်းသုံးခွင့်တောင်နဲတဲ့တံမိုးမဟုတ်ဘူး။တကယ်လို့အဆင်ပြေမယ်ဆိုရင်တော့ကျွန်တော်ကလည်းအချိန်သိမ့်မရပါဘူး။အိမ်တော်မဲ့ရွေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ညံ့ညံ့အဆင်ပြေအောင်လုပ်ရှင်တဲ့ဆန္ဒရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဖေဖေကိုအကြောင်းကြားမှာပါချက်ချင်းအကြောင်းကြားလို့ရပါတယ်ကြိုက်တဲ့ဟိုတယ်ပြောပါအဲ့ရခန္ဓာကတော့လက်ထပ်ပြီးမှပဲဝယ်လို့ရပါတယ်အဲ့ဒါတွေကအကြောင်းမဟုတ်ပါဘူးလေမန္တလေးမှာတိုင်နှလုံးရှိတာပဲဘယ်တိုက်နေရနေရနေလို့ရပါတယ်နော်အန်တီလည်းကျွန်တော်အဖေနဲ့ပဲမန္တလေးကိုတိုက်မှလိုက်နေပေါ့ဟိုးဟိုးအန်တီတို့သားမီနေရောက်တိုက်မလိုက်ဦးမယ်လေဟုတ်ကဲ့ဟိုးမောင်မောင်စိုးလင်မောင်စိုးလင်အဖေသာခေါ်ခဲ့ပါလူကြီးချင်းတွေ့ပြီးစကားပြောကြတာပေါ့ဟုတ်ကဲ့အခုရဲ့အတွဲအစီအစဉ်လုပ်နိုင်အောင်ကြိုးစားပါကြိုးစားပါမယ်ကျွန်တော်မြင်မြင်ချင်းနှက်သက်သွားပါပြီခင်ဗျာကျွန်တော်ကိုလည်းစုံစမ်းကြည့်ပေါ့လေအခုတောင်မှတဲခုခန်းမှာခဏငှားနေရပါတယ်ဩလုပ်ငန်းတွေကလည်းအားလုံးရထားရတယ်ကဲကျွန်တော်မကူလန်းမှာအတိတယောက်နဲ့လုပ်ငန်းကိစ္စချိန်ထားတာရှိလို့သွားလိုက်ပါဦးမယ်ခင်ဗျာဟိုအန်တီတို့ဘက်ကအစင်းနဲ့လှုပ်ထားပါနော်เออๆๆตายตั้วมาล่ะตั้วสึกชะบากวย
အမှန်တရားတော့ဖြစ်ရမှာပေါ့ဆိုရလို့啊အပြောဆိုအမှုရအားလုံးတင်းနေနေတော့မမေအေးနောက်ပြီးရုပ်ရည်ကလည်းအထက်တန်းလာရုပ်ရည်မျိုးမမေရဲ့စီးတဲ့ကားကလည်းလင်းစားကားအမျိုးစားအေးအေးအေးတောက်တဲ့ secret ကလည်းငါးသုံးလုံး secret ပြီးတော့လည်းလေလက်ကစင်လဲဆိုကလည်းသုံးဝင်းတော့မမေရဲ့နာရီကလည်း1500တာမမေရဲ့သမီးမျက်လုံးနဲ့အမေမျက်လုံးနဲ့လူတယောက်ကိုကြည့်တာတော်တော်ကိုကိုတိုက်ဆိုင်တာဟုတ်တယ်မမေအမေမရှိတော့ဘူးလေအဖေကလည်းအသက်ရွယ်ကြီးလာတော့အိုးရှင်းရှင်းပြောရရင်ဒီကနီးပြီပေါ့လေကွယ်။အော်အော်။ညာနဲ့သစ်ဆက်တွေအတွင်းပစ္စည်းတွေအပြင်ပစ္စည်းတွေကိုသူ့တယောက်တည်းပိုင်မှာသမီးရဲ့ဟုတ်လား။မောင်ဆိုးလင်ပြောတာလေ။ဟောပြောတာဆိုတာဘယ်သူပြောတာဆိုတာနဲ့မှမတူပါဘူးလေ။ဟုတ်တယ်နော်မမေ။လုပ်ငန်းကြီးသမားစကားများပြောရင်လေအောင်းဝလီသိတ်တည်ငြိမ်တာပဲသမီး။ဟောမမေရဲ့မမေကလည်းခက်လိုက်တယ်။မပြည့်တဲ့ဦးသားဘောင်မင်ခတ်တာပါမမေ။အေးအေးဟုတ်ပြည့်နေတဲ့ကိုဆိုးလင်တို့လူမျိုးကြတော့ပေးပေါင်းမင်ခတ်ပါမလဲမမေရေအမေနဲ့သမီးနှစ်ယောက်ပေါင်းမျက်စိလေးလုံးရဲ့သမီးဒီရကွက်ထဲမှာတော့လေအမေတို့သားမရစူပါစတားပဲသမီးရေဟုတ်တယ်ဟုတ်တယ်စူပါစတားပဲအေးအိုဒါနဲ့အင်းရလိတ်နဲ့ကရဝိတ်ဘယ်ရောက်ကောင်းမလဲသမီးရေအာအင်းရလိတ်ကပိုကောင်းတာပေါ့မမေရေအေးအမေကတော့လေဟောဒီရကွက်ထဲမှာလေမောင်ဆိုးလေးနဲ့တိုင်မြင်ပြီးတော့လေတိုက်တလုံးလေဆောက်လိုက်အောင်မယ်ဆောက်ပြီးမှလှူပြစ်မယ်ဒါမှရက်ွက်ထဲကလူတွေဖြားသွားမှာဖြားသွားမှာဟုတ်တယ်ဟုတ်တယ်သမီးကောင်းစားရင်အမေကအိမ်ဦးကမှနေရမှာပေါ့လေမဟုတ်ဘူးလားသမီးဒါပေါ့မမေသိမလို့တော့ပါဘူးကွယ မောင်ဆိုးတွင်ตาပြာမေမေဒီတယ်လီဗီရှင်းကြည့်ရတာကွယ်မုံဝါးဝါးနေကြည့်ရကြည့်တာဝယ်ပေးစမ်းပါဩဟောဒါနဲ့ตาကိုတစ်ဆက်တည်းပြောအောင်မေပြောပါမေမေဟိုလေးဟိုဟိုဟိုလေးဟိုဟိုမတန်းတမှုတို့လေအေးသူတို့စီးတဲ့နင်းစာကားကလေမေမေပြင်ကျေပြီးတော့သဘောကျတာပဲကွယ်မလေးမေမေရဲ့ဒါများตาကိုပြောနေရသေးသလားမနေ့ဖန်ကိုဝယ်အခုလက်ရှိမေမေစီးနေတဲ့ကားကိုလေကြုံရလူကိုရောင်းလိုက်ပေါ့မေမေရဲ့။အိုးသမျောစရာကြီးသားရဲ့။မောင်ပြပြ။ဒီအကောင်ပြောမလို့အစား။ဒီဝင်နာမင်းရဲမှာနေရတာသိတိတ်စိတ်တာပဲမောင်ရဲ့။အင်းရလေးကိုပြောင်းကျင်နေ။ဟောဒီကဘာဖြစ်လို့လဲ။ဒီလိုနေရမျိုးလူတိုင်းနေကျင်တာတော့မနေရပါဘူးကွာ။ဒီတိုက်ကခုနှစ်သိန်းတောင်ပေးထားရတာ။မောင်ကအေးအေးလူလူနေချင်းတို့ဒီကိုတမင်တက်တက်ရွေးဝယ်ထားတာပါဟွန်းဒီနေရာကြီးမှမနေချင်ပါဘူးကဲဒါဆိုရင်ကြည်သဘောကြည်သဘောကြည်နေချင်းနဲ့အင်းအားလားမှမနေ့ဖန်ကိုတိုက်တလုံးအချင်းဝယ်ပေးမယ်အမီးနဲ့သားဘာတွေပြောနေကြတာတို့ဒီမှာလေမေမေသမီးကဒီဝန်ထမ်းမရမှမနေချင်ဘူးတဲ့တိတ်ဆိတ်လုံးလို့တဲ့အင်းအားလားမှနေချင်တယ်လို့ပူဇာနေတယ်လေမေမေရဲ့သမီးကငယ်ငယ်ကလေးတွေကလူတွေနဲ့ရင်းရင်းနှီးနှီးနေလာနေကြဆိုတော့အခုလိုစက်နဲ့ရှိတဲ့နေရာမျိုးမှာသမီးနဲ့စိတ်နေတာပေါ့ကွ။အဲပြီးတော့ဘာဝန်းကျင်တွေကလည်းအဆက်ဆံမရှိဆိုတော့ဒါဆိုရင်ဒီတိုက်ကိုရှော့ဈေးနဲ့ရောင်းပြီးတော့အင်းအလန်းမှာတရက်နှစ်ရက်အတွင်းတိုက်တလုံးထပ်ဝက်လိုက်လေ။အိုးငါသားအကုန်ရတယ်ညားနေပါမယ်ကွ။ကုံစမ်းပါစီမေမေရဲ့ကုံစမ်းပါစီကြည်သဘောကြမယ်ဆိုရင်လေရန်ကုန်တမြို့လုံးတောင်ဝယ်ပေးလိုက်ချင်ရဲ့အေးမောင်ဆိုးလင်ကတော့လေသူဇနီးကိုလေတော်တော့ကိုအလိုလိုက်တယ်မိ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 ဟေးအလန့်တကြားဘာလဲရင်တမီးအတွက်ဟင်းမရှိတော့ဘူးလားလို့ကျောင်းဝင်းမောင်မှာပကံတလုံးနဲ့ရှိတယ်လေပကံလုံးနဲ့မှပြောင်းနေတာပဲဘာမှမရှိတော့ဘူးဟာဒါဆိုကြောင်စားလို့ကုန်ပြီချင်းနဲ့နေပါစေအောင်နေပါစေအောင်သေမဲ့ကြောင်တော့นี่ล่ะเฮ้ลามะนี่ย้ายกูไปไล่อุ้มแม่เลยไอ้แม่เลยจองอย่าตาชื่อไม่แม่อยากอืม
sulun itu tanpa niya selone. Biar luji niya apa pala deh mimi. Tami ye, labi ye, labi. Sebagai bari lekwa, tadi caca keno, tami ye. Okay mimi. Oh, ya bari biar. Tidur bo, bawa surat jatuh le tercinga, ayam senyera bo. Tidur be, bawa ujung ini kan ini, masih lo le masih le duka. Aku ngurit zaman mian tu masih lo le masih le duka, duka jiba bari biar. Tane za. Pepe. Ta ino beba tu la ko. Ho ba he Pepe. Oh, jadi si la be. Ma za ga yu che mu de gong na. Pepe ya le. Ke, tu ji zaga biu ja la ko ya. Si si wu biu ni gu mu tu ba. Ta biu biya lu. A gong long ti bi ba. Ho ke, biu ba si, biu ba. Eh, a ku ye a tu ma. Ni gong ye ta yu bi. Ke sa bi biya on lo ja bu ba. Eh. Kao ma le si. Ba pi lu le su ro. Jogale mandali ma zia de khu sao ni ze ji so ro a chi ma a bu bo bya hou ma bo sia ro ga le jog ko myesi auk ga a pyauk khan na mho phu bya mait set bya au me dia ga shi ni ji de ba oh tu tu mi da su shi ni ji de bo bya hou ba le khmyar hou ba le tu ro ko kho la da ga jog ta a twet khwe wi pe bu de a mwe 14 thain ye pi ro a ku ta ne yu me tami le shi ma na u tbo tu a mwe sa jog ko lek khan mo pi sa ba le Jawa jawa ni dia, ke demi, lemah cukup, no? Di Amerika, demi ni dah apa yang pihat awak ni cukup? Cukup lagi demi, nyanyi cukup lagi demi ye. Paya paya, selidin jauh jauh lah. Tiap ni tiap, tindih ni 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 jauh buat. Luji ni bah tiap ni ni kalau, dah lebih jauh cuma cukup. Okay, cuma rupa kalau be, ada kesal be, biar ni ada apa be, apa sih ni? Tiap ni tiap hujan besok ni tiap tengah ni tiap kanya ya mah boh, mau bulan sih. Tiap dah boleh ya. Amma ambil boh. Kita, Pepe. Kita saja fokus sahur lah. Tapi sih sih milo kuah. Hoge Pepe, hoge. Oh, ni mah rupa ka. Pisa belau soyan lau mana? Tahu yang tanya lu le, mah pih ni boh no. Tapi luji lugu ni boh pih boh. Eh, ni suro lu dah dah ye ramah boh dah. Hoge, hoge. Oh, pisa amya song. เดี๋ยวเราช่วยยาบ้าเลยโอเคถ้าส่วนนั้นเสียเนี่ยพี่สาวปุ๊บไปเลยบ้าไหมก้าวมาเลยแล้วก็เนี่ยนี่ลูกมาทานเลยบ่โอเคพี่มุ่งเส้นมือเราสกอร์ซีเรก้าสู้กันจะเป็นก้าวใช่ไหมจะน้องพี่ทับไปบ้าไปอ๋อๆๆการที่กูช่วยไล่ไปไหมเนาะบ้ามาพี่สาวมือเราเอาแต่เว้นพี่เราเอาเงินจีกิสาอารมณ์พี่ทับไปบ้าไปโอ้ได้ยะบ้าลูกเลี้ยงพี่ได้บ้าเว้ยช่วยดูพี่สาวมาลูกโอ้จะน้องกูไปสาเรมาใหญ่ปูเมมิโร่ลูกจี
ตั้วเมียเนาะหอกแก่สิเอ้อนี่จังมาเว้ยอีนอะไล่มาส่งจ๋าบ่ตากูรอวินดามียาเรก็จุ๊ดตุงเงินเดียวอีมาสิเดกาเนี่ยเป้โหลาแก่จ๋าเปียเนาะโอ้ยาบาดิสิยาบาดิเตียวเนี่ยเดียวเปียวเสียหลูดิมาหมอกเว้ยอ๋อโหตาหอกแก่อะลุไม่สิมิมิรุอีมาเว้ยไอ้ตั้วบาล่ะกวยอะลุสิดีเด้มิมิถ้าจังหมู่ว่ะอ๋อยอเต็งๆโหซ้าเว้ยวนๆง้าหยาโอ้ปัญญาอยู่ตั้วบาปัญญาอยู่ตั้วบา ตามิมิโรมาลีชิบาเรตากะฮอเดมาลีจุยเอามามวยเอามากิสสะดิอัญญ์ลุเอามากวยอัญญ์ยัวบาอัญญ์ยัวบาดาสุแลปี้จาบาเวคะเหมียเมเมโหไผ่สายัดปิ๊ดปุ๊ปี้ไล่เมเนาะเอ้บากวยตั้วบาตั้วบาสึกชะเล็ดชะตาตั้วซ้ํามากวยไผ่สาก็ ปัญญาลาเวปัญญานี่ล่ะเวตะมี้จะซาวหมูบะละกวยยะตะมี้ไม่ติดหูเนาะอเนซงชอกจั่นหลอดปี้ยะเมเมเมตะมี้เมเมดียักกั่วแท้ยะลูกนี่โหมะไผ่เนเนาะมะไผ่เนไผ่ซาเนตูรุเนมะตันหมูตะมี้เยติยะล่ะอ๋อตูรุเลลาไหนมาหมอบป่าวเมเมเอ้บ่อีนยะเลยสรุปตูรุโพไอ้แม่ตองแม่เยมาหมอบป่าวตะมี้เยชิญญะเนเลนายีก็ซะแม้สรุปตะมี้อ่ะ2นายีกวยกะเรยะ ยินเส้นท้าเนาะโอเคมาโซนี่ก็ลุไล่มั้ยหลุပြောတယ်จ้างว่าเสียมาริยาတော့อวะซ้าผิดมั้ยหลุจิ้งว้านี่ล่ะเว้ยเมมี่อะหลุหลุดาเว้ยตะมี้เอซ้าจ๋าบาสิซ้าจ๋าบาสิกูโตตองยะเด้อะมะเลยโหมะมะกะลีปิ่นไล่โตยังโง่หล่านี่ล่ะเว้ยกูอินยะไล่มาล่ะจ้ะเลหลุเนี่ยมาริมะมะกะละซุผิดมามะมะอ๋อมี้เลยอ่ะก้าวนึกว่ากวยมะมะดิลองหล่าอ่ะโอเคปี้ๆ
Mama, who chalo shili, who mina, who mummy pilate, who never had to know the lad. Ah, get a chain of mini, don't just know. Mama got young Sarah, who tian the same and got a charity, no? Who that only mummy got two shows in a pimida, no? Who early yellow do the middle shili, so can a lot of people design who turned up in, no? Say chaba, mummy, eh? Say chasma. Who? Mama, what's up, big Ellie? Oh, go so in your time, Mala. Pega go so in, eh? Oh, go so in your Oh, Jerry, Lalu, some of my eh, but do all my alarm, your have out. The understand I have a bigger summer. Go so in, or don't yellow me having it today. Oh, okay, sure. The Abbey Tamagway, and Abbey Bar, no? Emily, yabare yabare, mama, eh? Josie, I'll be malu. Hey, hey. Mama, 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 ลูกนี่มันลีมซาเนี่ยชิมมิมิมันลีนี่ลูกเล็กเตี้ยมาไม่ตุ้ยบาล่ะแค่ถามเองตะมีเนี่ยชิมล่ะบ่ามิมิเอ้เป็นเนี่ยมาทายามันเลยไม่ติดอูทุกข์พี่รออติเนี่ยมันล้วนไถ่นี่จ้ะอีบ่อีอัจฉะจ่อกวยอัจฉะจ่อกวยมาแล้วพี่มาเลยเด้อเฮ้อกูซุ้นเลยลุกไล่แกก็มะล่ะตูชิมไปมาบ่ชิงเบกูซุ้นเลยมาไม่ติดกูเลยลูกเดียวก็กะไก่มาขะยายเองว่าชิมมายัดทาตูชิมไปไล่มั้ยลูกเปล่าตัวล่ะเว้ยชิมไม่อยู่อ่ะกูซี้
မနေရထိုင်လို့ထိုင်ရမှန်းလည်းမသိဘူးအခုပဲ6နာရီထိုးတော့မယ်ဘယ်လိုလူတွေမှန်းလည်းမသိပါဘူးဒီမှာအင်ကြီးငှားလာရတာဒုက္ခပါပဲစိတ်တော်ရှုံနေဟုတ်တယ်ပါဗျာပြန်လာကောင်းပါလားပြန်လာကောင်းပါလားအမီမိမိသမီးမိမိဘယ်လိုကြမလဲကွယ်ဘူဘကလည်းတရားအောင်မှမတွေ့ပါလားဟုတ်တယ်မိမိဒုက္ခတော့ရောက်ပြီချစ်တဲ့သမီးရဲ့မဟုတ်မှလို့ရသမီးတို့သားအမိတို့လူလင်ခံအမိနဲ့တွေ့တယ်မိမိဟုတ်ပါပြီဟုတ်ပါပြီသမီးရှိတဲ့မိမိသမီးသိရှိတာပဲလူတွေလည်းတရားမှမရှိတော့ဘူးသမီးရှိတဲ့မိမိရဲ့သမီးရှိတာနဲ့အမေရှိတာကပိုဆိုးရတဲ့သမီးရဲ့ပိုဆိုးပါလေလေးမဲ့လေးနာကောင်းစိုးလွင်ဆက်လေးသိန်းစိုးလွင်မိသေးပါစေတော့သေးပါစေသေးပါစေတို့သားမိနှစ်ယောက်စလုံးမျက်လုံးလေးလုံးကိုလေမျက်လုံးလေးလုံးကိုဖောက်ပြဖို့ကောင်းပြီဖောက်ပြဖို့ကောင်းပြီဟုတ်ပါရဲ့မိမွေဩကေလို့ရွှေမို့မီလို့အထက်တလွန်မိမသားတို့လို့ပြစီသွားခဲ့တာကရေကြီးသမာပုံဆောင်ပြလိုက်ပြီဒါရိုက်တာဘီလူဝသည်သမာပုံဆောင်ပြလိုက်ပြီဒါရိုက်တာဘီလူဝသည်ရွှေခင်ရဲ့မိနိုင်သေးရဲ့လားခင်နိုင်သေးရဲ့လားဝဲစာရောစာစာစာဟာသမီးစားတဲ့ဟေးစားတဲ့ဟဲ့အေးဟောမောင်စိုးနေစီကစာများလားမသိဘူးဟိုတနေ့ကလေအရေးပေါ်အော်သူအားချင်းအလုတ်ကိစ္စနဲ့နေကိုသွားရလို့မိမိတို့ကိုလှမ်းပြီးတောင်းမှန်းနေစာနဲ့တူတယ်။ဖရဲကြမှာလို့မောင်စိုးလင်စီကစာဖြစ်ပါစေတော့ဖြစ်ပါစေ။ဒါမှဟင်းတို့မင်္ဂလာဆောင်ကိုလေကဲ့ရင်ချင်းနဲ့ဟာမရီကရဝိမာကိုပြောင်းပြီးတော့အကြီးကျယ်မင်္ဂလာဆောင်လိုက်အောင်မယ်။ဟာမိမိတမိနာမင်းနဲ့တော့ဟာဒါဆိုရင်အတော်ပဲ။မောင်စိုးလင်စီကစာကျင်းသိနေပြီကျင်းသိနေပြီဖောက်ဖွက်စားမှာတမိရဲ့ဖောက်ဖွက်စားမှာ
娘娘里跑了什么嘿我的妹妹眼里中了了嘛妹妹肉麻里啊哭声一下过去你那么表演的不要要你比例跑什么鬼跑什么谁呀妈呢我也没呢都睡开看呀表演马肉安娜吧的这种不都来说的比嘛表演吧ပထမဦးစွာတော်ရွှေခင်ကြီးတို့အင်းရလိတ်ဟိုတယ်မှာရုပ်ပြက်သွားတာဟုတ်ကျွန်တော်စိတ်မကောင်းပါဘူးတော်ရွှေခင်ကြီးတို့အင်မတန်သမက်တော်ခြင်းနဲ့ကိုစိုးလွင်ဆိုတာဟာမန္တလေးကကျွန်တော်တငယ်ချင်းအင်းမင်းပါသူကမန္တလေးမှာအင်ကြီးချုပ်ပါတယ်စူပါစတာအချုပ်ဆိုင်ကပါကျွန်တော်ကရန်ကုန်ကိုခေါ်ပြီးတော့သူ့ကိုတော်ရွှေခင်တို့စီအကွက်ဆင်ပြီးလွှတ်ထားပါပြပြကြီးနဲ့ဖြစ်သွားအောင်ကျွန်တော်တော်တော်ပဲကုန်ကြသွားပါလေဆိုလိုချင်တာကတော့လောကကြီးမှာဘာပဲဖြစ်ဖြစ်မေတ္တာတရားဟာတန်ဖိုးဖြတ်လို့မရပါဘူးအပေါ်ရန်ကိုကြည့်ပြီးလူသဘောဆန္ဒကိုဆက်ဆံရင်တော့ဒုက္ခဆိုတဲ့တရားဟာလက်ငင်းအကျိုးပေးတတ်ပါလေတော်ရွှေခင်ကြီးတို့အခုစာဖတ်နေတဲ့အချိန်မှာကျွန်တော်ဟာဟိုတုန်းကရှောက်ထားတဲ့သင်္ဘောသားရပါပြီအခုပင်လေတဲ့ကိုသွားနေပါပြီကျွန်တော်ပြန်လာမှတွေ့ကြတာပေါ့ကာအစ်စ်တစည်းလဲပေါင်ကျူးစားခဲ့ပါပြီတချိန်ကမတောက်တစ်ခေါက်စာရေးတဲ့ရုံစရေးလေးပထမဦးဆုံးဆရာမကိုစကားလိုက်ပြောခဲ့တယ်ခလေးတွေအများကြီးအိမ်ကစိုးပိုက်ဟေးသမီးရေရှင်မီဇာရီကတော့လဲပြီသမီးရဲ့လဲပြီသမီးရဲ့ဩမောင်စိုးပိုင်မောင်စိုးပိုင်စိုးစိုးကသင်းမောသားရှောက်ထားတယ်လို့ပြော့ရော့ပေါ့ကွယ်အန်တီကဒီလောက်မစိုးပါဘူးမပေါင်းဘူးလို့ပေါင်းကြည့်တဲ့အခါကြားမှာအန်တီရဲ့သဘောဆန္ဒကိုသိမှာပါကွယ်ဟိုတုန်းကတော့အန်တီကလည်းသဘောမျိုးပေါ့ကွယ်ဘာကြီးကြလဲသမီးဟမ်မိမိပဲအရှင်တုန်းကတော့နေတာကျူကျော်ရက်ကွယ်ကလေးရတပြုံတမကြီးငါသမီးကိုဘယ်နေရာမှာသိမှလဲငါသမီးဒီတသက်လူဖြစ်ပါအောင်မလားစုဩသမီးကလည်းမပြောစမ်းပါနဲ့ခုသူသင်းမောထွက်နေပြီပဲအေးသင်္ခါရလောကပဲကွယ်အပြုတ်အပြင်းအပြောင်းလဲအမြဲတမ်းဖြစ်နေတာမဟုတ်လားဖခင်ကဟောတာနဲ့အညီမိမေကလည်းပြောင်းလဲရပြီမပေါ့မဟုတ်ဘူးလားသမီးရဲ့အမလီဟုတ်လိုက်လီဒေါ်မီနွဲ့ကြီးလုတ်လိုက်လီကြာသလားလို့ဝိတုစံညွန်းတဲ့ဓာရိုက်တာသဘာဝစာစုဘေလူဝါရဲ့အမှုပညာပန်းစေခင်မွေးမင်းနဲ့ရွှေခင်တဘာဝဟာတတက်ဆက်ဇလန်းဟာအကယ်ဒမီဒေါ်မီနွေဆွဲဆုံကီတုမရီမျိုးအောင်ဂျန်မင်းလာမောင်မောင်မြင့်အောင်အေးရမြေတန်းထိုင်ဆိုင်အောင်မောင်မောင်နိုင်နင်းနူထွေးနေဒနုဗျူကြီးကြီးသိန်းတို့ကပါဝင်ကူညီအားဖြည့်ထားကြပါတယ်တေးရီတဘာဝစာစုဘေလူဝတေးစုဂီတစာစုညိုမင်းထွန်းကတေးနာဆင်ပြီးဂီတမူနောက်တွန်းနေသူ့အဖွဲ့ကတာဝန်ယူတိခတ်ပေးထားပါတယ်မူပိုင်းဖြင့်စန္ဒာအေးအမှုပညာထုတ်လုပ်ရေးဓမ္မတပီလုံးဖြန့်ညီရေးကိရဏတေးတန်တွင်အမှတ်151စုလီပြန်လန်းရန်ကုန်မြို့မှကိလုံးဖြန့်ညီပြီးကိမြို့အတွက်တေးတန်တွင်ကတာဝန်ယူဖြန့်ညီပါတယ်ရှင်သတ္တရှင်အပေါင်းကိုစိတ်နှပြကျမ်းမှချမ်းသာတော်မူကြပါသည်ရှင်